ီဘရဲ့ MBU Credit Card ဆိုလိုချင်တာကိုတည်တည်ထားပါမယ data ခံတွေကိုကူညီဖို့ Gita Maze နဲ့ Open Music Festival တို့ပူးပေါင်းပြီးကြိုးစားခဲ့ပေမဲ့ခရိုင်ရဲ့ခွင့်ပြုချက်မရခဲ့တာကြောင့်အခမဲ့ခွင့်ပြုထားတဲ့လှဲတဲ့စင်တာမှာမလုပ်ဖြစ်တော့ဘဲရန်ကင်းစင်တာမှာပြုလုပ်ခဲ့ကြပါတယ်88မျိုးဆက်ပွင့်လင်းလူအဖွဲ့ကြီးကအပြည့်အဝလာရောက်ကူညီခဲ့ကြပြီးမိဘအသင့် data တွေအတွက်နှစ်ရက်ကြာအလှူငွေကောက်ခံသွားဖို့ရှိသလိုအခြားအလှူခံအဖွဲ့တွေနဲ့ပူးပေါင်းပြီးလှူဒန်းသွားဖို့လည်းရှိနေပါတယ်ဒီဘွဲကကျွန်တော်တို့နမ်ဆန်နဲ့လက်ပုတ်တာကျွန်တော်တို့မီးလာမီးပေးတဲ့မိသားစုတွေလှူဒန်းဖို့ကျွန်တော်တို့အလူငွေကားခွန်ပွဲလေးဖွဲ့စည်းနေနေဆိုရင်ကျွန်တော်တို့88မျိုးစဲငင်းငိုင်းနဲ့ပွင့်လဲလူဖွဲ့စည်းရတစ်ဖွဲ့လုံးအပြည့်အဝကူညီမှာပါကျွန်တော်တို့ကနှစ်ရက်ကောက်ခံပါမယ်စနစ်ငယ်73ရက်နောက်ပြီးကျတော့တခြားအဖွဲ့စည်းတွေတခြားနေရာမှာလူကန်တဲ့အဖွဲ့စည်းတွေနဲ့ပေါင်းပြီးတော့ကျွန်တော်တပတ်အတွင်းသွားလှူပါမယ်ပြီးခဲ့တဲ့ February 4ရက်နေ့ကမျိုးနှမျိုးမှာလောင်ခဲ့တဲ့မီးကြောင့်ရှမ်းပြည်နယ်မြောက်ပိုင်းနန့်ဆန်မြို့မှာတော့နေအိမ်200ကျော်မီးလောင်ပျက်စီးခဲ့ပြီးလက်ပွတ်တာမြို့နယ်မှာတော့လူဦးရေ800နီးပါးအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်။နိုင်ငံသားအချင်းချင်းကူညီဆုံးဖြတ်ရမယ်ဝတ္တရားအရတိုင်းချစ်ပြည်ချစ်တဲ့စိတ်နဲ့နိုးကြားကြလိမ့်မယ်ဆိုတဲ့ယုံကြည်ချက်နဲ့အလူခံထွက်ခဲ့ကြတာလည်းဖြစ်ပါတယ်။မိဘအသင့်ဒေသတွေအတွက်အလူငွေကောက်ခံမှုကိုတရုတ်ဆောင်မှုသခင်ကိုကလည်းလာရောက်အလှူခံခဲ့ပါတယ်မူဒီမှာပါဝင်ပြခဲ့တာတော့ဒီလက်ပတ်တာလူတွေပေါ့နော်အရင်ကလည်းတနာလို့ပေါ့တော့ခုလည်းကုညီရှင်တို့ဒီနေရာလေးပလာရောက်ပါတနာတနေရာနေလာရောက်ပြုကုညီပေးတာပါခဲ့ဘာမှဆက်ရမငယ်ပါနဲ့လို့ဟိုဘာဒါပေါ့နော်လို့ဖြစ်တတ်တဲ့သဘောပါပဲလို့ဘာမှဆက်ရငယ်ဆရာမရှိပါဘူးလို့ဟုတ်ကဲ့အပြင်ဆရာကိုပြောချင်ပါခဲ့